နေရပြောသလိုပဲဒီနေ့လည်းပဲကျွန်တော်ဟာအကျံဖက်ဖက်စစ်တက်တီးရဲ့ဆက်စခန်းအနားမှာပါပဲအနားပတ်လည်မှာပါပဲဘာကြောင့်ကျွန်တော်အနားပတ်လည်နာဒီ EECC နေနိုင်လဲဆိုတော့အဲ့ဒီဆက်စခန်းကြီးကိုအကုန်လုံးကတော်လိုင်းတက်တီးရဝိုင်းပတ်ပိတ်ဆို့ထားပါတယ်ဒီဆက်စခန်းကြီးကရှိတာရှိနေတယ်အချိန်မီသူတို့တစ်ဖက်တစ်ဖက်လုံးပြီးမယ်ဆိုတော့သူတို့သိထားတယ်အားလုံးပဲမင်္ဂလာပါခင်ဗျာဒီနောက်နေ့ channel ကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့် channel ပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာစစ်စခန်းတွေပါသူတို့ရှိ ው လည်းဘယ်သူမှလက်မြေပြင်လည်းမကူနိုင်ဘူးဝေရင်လည်းမကူနိုင်တော့ဘူးသူတို့မှလည်းပြန်လည်ခံပြစ်နိုင်တဲ့အင်အားမရှိတော့ဘူးသူတို့နေဆိုလို့သာနေအဲတီဆိုလည်းပြရမယ့်အနေထားတိုင်းသူတို့ရှိနေတာပါအဲဒါပေမဲ့အဲဒီဘက်ကိုပဲပြောင်းပါလားဒီဘက်ကိုခိုးလို့မလားဆိုတဲ့ခါကြတော့လေသူတို့မှကအဲတစုံတရာစိုးထိတ်မှုနဲ့စိတ်ချယုံကြည်မှု channel တခုသူတို့မျှော်လင့်နေတဲ့အနေအထားမျိုးကိုရှိတာပေါ့နော်ကျွန်တော်နဲ့တွေ့နေရတဲ့အခုလက်ရှိမြေပြင်ကဖက်စစ်တက်ကအရာရှိတွေကိုမြေပြင်မှာစကားပြောကြည့်ကြရာသူတို့တွေကအမှန်တချို့တဝက်တော့သိတယ်ဒါမှအလုံးစုံမသိဘူးဘာလို့ဆိုသူတို့အကုန်လုံးပိတ်ဆို့ထားခံရပြီးတော့ internet ရနိုင်တဲ့နေရာတချို့မှာတွားပြီးတော့internet ဖတ်တဲ့နေဖတ်မှမြေပြင်အခြေအနေကိုသူတို့သိရတဲ့သဘောရှိနေတယ်။ radio နားထောင်တော့တမျိုးပေါ့နော်။ radio နားမထောင်ဖြစ်တဲ့လူတွေစစ်သားတွေနားထောင်ခွင့်မရအောင်ပိတ်ပင်ထန်ခါရတဲ့လူဆိုရင်တော့ဖုန်းလိုင်းလည်းမရှိ internet လည်းမရှိဆိုရင်သူတို့မြေပြင်မှာဘာဖြစ်နေလဲဆိုတာမသိဘူး။ဒီကနေ့လိုနေမျိုးမြေမျိုးအသေးအတန်ခန်းစစ်တွေပြင်နေတယ်မြေမျိုးပတ်ဝန်းကျင်မှာဒီဒုံးတွေဘုံးတွေအတွက်လိုက်တွေမနေရဆိုစတင်ပစ်ခတ်နေတယ်ဖက်စစ်တပ်တွေကပဲပြစ်သလားတော်လိုင်းတပ်တွေကပဲမေမျိုးတဲ့ကိုပြစ်သလားတော့ကျွန်တော်မသိဘူးတေချာတော့မေမျိုးဟာစစ်ရေးစစ်ငွေလုံးလုံးလဲလဲတန်းပြီးတော့ရပိုင်တော်တွင်ပြင်းထန်တဲ့တိုက်ပွဲတွေဖြစ်တော့မှာတော့တေချာဒါမေမျိုးတစ်ခုတည်းဥပမာပြပြောတာဖြစ်တယ်ကျွန်တဲ့နေရာတွေမှာလဲဖဲခုံတို့ဒီကရနီပြည်နယ်ထဲမှာတို့နောက်အင်းလေးညောင်ရွှေအင်းလေးတပိုက်တွေတို့ဒါတွေလဲတောက်လျှောက်တွေဖြစ်လာနိုင်စရာရှိတယ်ဆိုတော့ကိုပြည်သူလူထုတွေကြားတွေကပြောလာနေထားတွေကကျွန်တော်တို့သိရှိရတယ်အဲ့တော့ဖက်စစ်တပ်ထဲမှာသူနဲ့ဆက်ကြံနေတဲ့လူတွေကိုခုကနောက်ဆုံးပိတ်တိုက်ပွဲဖြစ်သွားပြီနောက်ဆုံးတိုက်ပွဲဖြစ်သွားပြီပြည်သူတရားလုံးကရောတိုင်းသားတရားလုံးကရောဒီ2024နှစ်စန်းမာတင်ကိုပဲဒီဖေဖော်ဝါရီ3ရက်ပြည့်မတိုင်ခင်မှာ ਉਹ ပဲကြီးမားတဲ့အောင်ပွဲတွေနဲ့ချိန်မုန်းမှုတွေကိုအရှိန်ဟုံအမြင့်ဆုံးဖြစ်ပြီးတော့သိမ့်ပိုက်တော့မှအနေထားတွေရှိနေတယ်ဒါကြောင့်မလို့ကျွန်တော်ကမြေပြင်တွေ့တဲ့ဒီဖက်စစ်တပ်ကတမူးဆိုတဲ့ပုံကိုယ်တွေကိုပြောတယ်ပထမဆုံးကျွန်တော်သူတို့ကိုစစ်ကြောမေးမြန်းတာကမင်းတို့လုပ်နေတဲ့အလုပ်ဟာမင်းတို့ယုံကြည်ချက်ရှိရလားဆိုတော့သူတို့မဖြေနိုင်ဘူးသူတို့လုပ်နေတယ်ဆိုတဲ့စစ်သားတယောက်ကပြည်သူကာကွယ်ဆောက်ရှောက်နေရတဲ့တာဝန်စစ်မှန်ကြောင်းသူတို့ကိုသူတို့ယုံကြည်ချက်မရှိတော့ဒါဆိုလို့မင်းတို့မင်းအွန်လိုင်းကာကွယ်နေရလားကွာဆိုတော့အဲ့လိုလည်းမဟုတ်ဘူးမင်းအွန်လိုင်းကိုကျွန်တော်ကာကွယ်တာမဟုတ်ပါဘူးလေဒါဆိုမင်းတို့ဘာအတွက်တာဝန်ထမ်းဆောင်နေလဲဆိုတော့လေအဖြေမရှိဘူးအဲ့ဒါကျွန်တော်ကပြောတယ်ကဲငါကွာလို့ကိုကလို့စစ်တပ်ကတော့ဆင်းလာတယ်စစ်သားဟောင်းတော့ပြည်သူကြားထဲမှာတော်လိုင်းတက်ဖွဲ့ကြားထဲမှာအားလုံးသွားလာလှုပ်ရှားနေတယ်။သူတို့အားလုံးနွေးနွေးထွထွ welcome ကျူဆိုကြတယ်။ဘာလို့ဆိုတော့ပြည်သူကိုကာကွယ်တဲ့စစ်သားတယောက်ရဲ့တာဝန်ကိုထမ်းဆောင်နေရလို့သူတို့ယုံကြည်လို့ဖြစ်တယ်။မင်းတို့ကမင်းတို့ကိုမင်းတို့လည်းမယုံကြည်ဘူး။မင်းတို့ပြည်သူစားတဲ့ပြည်သူပေးတဲ့လစာစားပြီးပြည်သူကာကွယ်နေတယ်လို့မင်းတို့ယုံကြည်စိတ်မရှိရင်မင်းတို့ဆင်နွှဲနေတဲ့စစ်ပွဲအောင်မလားမင်းတို့ယုံကြည်လားဆိုတော့လေမယုံကြည်ဘူး။ဟုတ်ပါတယ်တဲ့ကျွန်တော်တို့ချင်းကျွန်တော်သိပါတယ်တဲ့။သိပါတယ်။ဒါနဲ့ကျွန်တော်အိတ်တမှုတွေကိုကျွန်တော်ပြောတယ်။ကျွန်တော်တို့ Grenadier ပြည်အတိုင်းပြည် Grenadier ပြည်နဲ့ဒီဂျာကာလာအုပ်ချုပ်ရေးကောင်စီကနေပြီးတော့ဥပဒေနဲ့ညီကျွန်တော်တို့ပြဋ္ဌာန်းထားပြီးဖြစ်တယ်ငါတို့ပြဋ္ဌာန်းထားပြီးဖြစ်တယ်ကိုကြီးမင်းတို့တို့အခုချိန်မှသာငါတို့တော်လိုင်းတက်ဖို့ရတဲ့ဝင်မတိုက်ခင်ဝင်မတိုက်ခင်ဆိုတာမတိုက်ချင်သေးလို့မတိုက်တာတိုက်ရင်မင်းတို့တေးမှာဟုတ်တယ်ကျွန်တော်တို့တေးမှာပါတဲ့ကျွန်တော်တို့ဘာမှစစ်ကူမလာတော့ကြအေးတော့တေးမှာတိတယ်ငါတို့ကလည်းမတတ်ချင်ဘူးငါတို့ကစနစ်ကိုတိုက်နေတာမင်းတို့စစ်သားတွေကိုမုန်းတီးလို့လည်းမဟုတ်မင်းတို့တတ်ချင်လို့လည်းမဟုတ်ဘူးဆိုတော့သူတို့နားလေတယ်တဲ့အဲ့တော့ဘာဖြစ်လဲငါတို့ Grenadier ပြည်အတိုင်းပြည်ငယ်ကောင်စီကဥပဒေနဲ့အညီပြဋ္ဌာန်းထားတာရှိတယ်။မင်းတို့အခုချိန်မှသာဒီဘက်ကိုတော်လိုင်းကြီးဘက်ကိုတို့ဖိတ်ခေါ်နေတဲ့ကော်မတီရဲ့ဖိတ်ခေါ်ချက်ကိုမင်းတို့လက်ခံလိုက်ရင်နော်လက်ခံလိုက်ရင်မင်းတို့အတွက်အနာဂတ်ဖွဲ့စည်းမဲ့တပ်မတော်အသစ်မှာ Federal ပြည်ထောင်စုတပ်မတော်အသစ်မှာလက်ရှိရာထူးအဆင့်တန်းနဲ့ဆက်လက်ပြီးပါဝင်ထမ်းဆောင်ခွင့်ရအောင်ငါတို့စီမံပေးမယ်။သူအဲ့ဒီအချက်ကြားတော့စဉ်းစားလာတယ်။စဉ်းစားလာတယ်။ဒါပါလေဆိုတော့ခရရောအလင်းဝင်ကွာလက်နှချကွာလောက်ပဲပြောမယ်ကျွန်တော်တို့အဲ့လိုမဟုတ်ဘူးကိုတို့အဲ့လိုမဟုတ်ဘူးမင်းတို့တင်ထားတဲ့စစ်ပညာတွေကိုတိုင်းပြနေပါတယ်တွေးလို့ရသမျှလူအားလုံးလိုက်တွေးနေပါတယ်အတချို့ကတားတယ်ရေးစုံတယောက်တည်းဝင်မသွားနဲ့တို့ပါတော့မဟုတ်ပါဘူးကျွန်တော်ကတိုင်းပြည်အတွက်အသက်ဆုံးလုံထားတဲ့ပြည်သူစစ်သားပဲပြည်သူတွေအလုံးလုံးနေတယ်ဆိုတဲ့အကြောင်းကိုလူစိတ်ရှိတဲ့လူတွေအားလုံးသိတယ်ပြည်သူတွေအလုံးလုံးနေတဲ့စစ်သားတယောက်ကိုတတ်ဖို့
မင်းအွန်လိုင်းရဲ့လက်ပါစီစစ်သားကြိုးစားခဲ့ရင် तू ဟာလူသက်သမားပြည်သူကိုကာကွယ်နေတဲ့ပြည်သူစစ်သားကိုတတ်တဲ့တားတက်သမားပဲဖြစ်ပါလိမ့်မယ်ဒါဒီတော့ကျွန်တော်ဘက်ကတော့မကြောက်ဘူးကျွန်တော်တော့ဂိမ်းဆိုင်ဘူးအဲ့တော့သူတို့လက်နက်အပြည့်စုံရှိတဲ့စစ်စခန်းနဲ့ကျွန်တော်တယောက်ထဲလဲဝင်သွားရဲတယ်ဝင်သွားဦးမယ်ဆက်ဆွေးနေမယ်ကျွန်တော်သူတို့တခုံးမှပြောအေးကွာကို့မှာဘာလက်နက်မှမပါဘူးမင်းတို့ထဲဟုတ်လားမင်းပြတ်တက်လိုက်ခါမတက်ပါဘူးကိုကြီးမတက်တက်တက်မတက်တက်ပါကွာလူမဆက်ကွာဒါပေမဲ့ငါပြောချင်တာကငါအခုမင်းတို့စစ်စခန်းနဲ့တယောက်တည်းဝင်လာတယ်ငါတိတ်ခါငါလိပ်ပြာငါယုံနေငါတိတ်ခါငါလုံနေစစ်သားတယောက်သူတဖြင့်စစ်တပ်ကတူကတင်ပေးလိုက်တဲ့ပညာရည်တည်တဲ့နော်ပြည်သူကိုကာကွယ်ဆောက်ရှောက်ဖို့ဆွမ်းဆနမှန်စူးစမ်းနေတဲ့စစ်သားကောင်းတယောက်ကလိပ်ပြာငါလုံနေလို့မင်းတို့ယူနီဖောင်းဝတ်ထားပြီးတော့တနက်ကင်ထားပြီးတော့နော်ကို့လိုမင်းတို့လိပ်ပြာလုံရင်လားမဖြေနိုင်ရှာဘူးဆိုတော့